အားလုံးပဲမင်္ဂလာဟာမင်္ဂလာပါဆောင်းပါရှင်းနေကြီး live အဲ့တော့ပြအောင်ရင်းနေဒီနေ့ကထောင်အားလွတ်လာဆိုပြီးတော့လူဒီနေ့ကတော့ကျွန်တော်တုံးစံတိုင်းကျွန်တော်ကခဏခဏဖမ်းခံရတယ်ခဏခဏတည်တယ်နော်ဒါပေမဲ့ကျွန်တော်ဟိုဝမ်းသာစရာတခုကတော့ကျွန်တော်ခဏခဏလည်းအိမ်အောင်ကြားတယ်အဲ့ဒါတော့ဝမ်းသာစရာကြီးနော်အဲ့ဒါဝမ်းသာအဲ့တော့သတင်းမှားပါအဲကျွန်တော်ဟိုတစ်တော်တွေတို့တခြားလူမှုကွေရဲ့စာမျက်နှာတွေမှာကျွန်တော်အဖမ်းခံရတယ်ဆိုတာဒါဒီတော်လိုင်းကာလမှာခဏခဏဖြစ်နေကြတဲ့အမှားပါသို့ပေမဲ့အဲကျွန်တော်တို့တော်လိုင်းပြည်သူတွေအဲကျွန်တော်တို့ချစ်ခင်ကြတဲ့ညီကိုမောင်နှမတွေစိုးရိမ်မှာစိုးတဲ့အတွက်ဒီရုပ်တံလေးရနေပြီးတော့တစ်စက်ကျွန်တော်ဘာမှတခါမှအဖမ်းမခံဘူးဆိုတဲ့သတင်းစကားကိုပြီးတာပါဟုတ်ပါတယ်နော်တော်ကြဟိုကိုတိုင်းကျော်ကြီးဖမ်းခံဆိုကျွန်တော်စီလည်းခဏခဏဖုံးဆက်ပြီးလာလာမေးကြတယ်။ဒါတော့ကိုကြီးကတကယ်ဖမ်းမခံပါဘူး။ဘယ်တော့ဖမ်းခံ။အေးပေါ့ကျွန်တော်ဒင်းနေပဲ။ဟေးစီမာဝလာဖက်နေ။အဲ့တော့ဟိုတချို့ဟိုကျွန်တော်တော်လိုက်ရေးတဲ့ကဟိုလိုင်းခက်ခဲရှိကြတဲ့ညီကိုတွေရှိတာဟိုရှည်တန်းတိုက်ပွဲတွေမှာလိုင်းခက်ခဲရှိတယ်။ရှည်တန်းရောက်နေတာတွေရှိတယ်။နောက်လိုင်းအဆင်မပြေတဲ့နေရာတွေရှိတယ်ညီကိုတွေကလည်းလိုင်းပြီးတဲ့အခါမှာဒီတရင်အမကြီးတက်တဲ့အခါကျတော့ဆိုရင်ဒီလက်လက်မေးကြလို့ပါအဓိကကတော့တက်တော့မှာကျွန်တော်တို့ဒီသတင်းအရေးမြစ်ကိုလိုက်ရှာကြည့်တော့အဲတွတ်ပီဆိုတဲ့အကောက်ကတင်ထားတာပေါ့နော်တွတ်ပီတွတ်ပီဒီနေ့ကံမကောင်းပါလားဆိုတော့တွတ်ပီအဲ့တော့အဲ့ဒီတွတ်ပီကဒီသတင်းအမားတွေကိုတက်တော့မှာအများကြီးတင်ထားတာတွေ့တယ်တခြားဟိုအရေးမြစ်အဖတ်မရဟာတွေပေါ့နော်ကိုပေါက်ကဘာဖြစ်တယ်ညာဖြစ်တယ်ဒေါင်းကဘာဖြစ်တယ်လို့အဲမေမောကောင်ကဘယ်လိုလို့အဲချစ်သူကြီးကဘာဖြစ်တယ်ညာဖြစ်တယ်ဒီလိုပေါ့ဟိုသတင်းအမားတွေနဲ့ပြည်သူကိုစိုက်ဝါထဲ့တာလားဟိုဘက်ကလုပ်တဲ့ဟာလားဒါမှမဟုတ်ဒီ TikTok ကပတ်စံနေရတယ်ဆိုတဲ့အခါမှာကိုတယောက်တူတယောက်အစဉ်ပြေဖို့အတွက်ဒီလိုတည်တဲ့အမားတွေနဲ့လောက်ကင်စားတော့နေလားဆိုတာကာကန်ရှင်ကိုယ်တိုင်ပဲသိပါလိမ့်မယ်။ဟောဆိုတော့တေချာတော့စုံနှမ်းမှာပေါ့နော်တေချာစုံနှမ်းမှာသူကခုနကအကိုကြီးပြောလို့ပတ်စံရတယ်လို့လောက်တာလားဒါမှမဟုတ်ပတ်စံရတယ်ဆိုလဲမျှတော့အောင်လို့နော်အဲ့ဒါသွားပြီးချိန်မယ်လေသူနဲ့ဟိုဟိုအဲ့တော့ကျွန်တော်တို့အဲစိတ်မပူဘူးอ่ะအဓိကပါနောက်ကျွန်တော်တင်ဆက်နေကြအဲဒီကျွန်တော်တို့ဗရင်ယူအစီအစဉ်ကဏ္ဍပေါ့ဝင်ယူဗရင်ယူအစီအစဉ်ကဏ္ဍလည်းဒီနေ့ကျွန်တော်တို့ကဟိုကိုရရဲ့အတစ်တော့ကမှဒီမကောင်းတော့အစီမပြေတော့မရိုက်ပြတ်တော့လူတွေပိုဆိုးရင်သွားမှာစိုးလို့ဟုတ်ကဲ့နော်အဲ့တော့ကျွန်တော်တို့အဲ့ဒီဗရင်ယူမှာလည်းကျွန်တော်တို့ဟိုတောက်လျှောက်ကြည့်ရှုပေးကြတယ်အဲဝင်းရပေးကြတယ်ကျွန်တော်ညီကိုတွေကိုအဲချစ်ခင်ပေးကြရတယ်ဟဲ့လားကဲတောင်းနဲ့နော်ဝင်ကဲတောင်းဝင်ကဲတောင်းအစင်မြဲကောင်းတဲ့ဝင်ကဲတောင်းဆိုပြီးတော့ကျွန်တော်တို့ကြည့်ရှုကြတယ်အခုလည်းဝင်ရေးပေးပါအောင်လို့ကျွန်တော်တောင်းနဲ့တူလားမတူလားဆိုတော့အောက်မှာဝင်ရေးပေးလိုက်နည်းနည်းအဲ့တော့ကျွန်တော်တို့အဲရေးပေးထားတဲ့တူကြီးရဲ့မှတ်ချက်တွေမှတ်နေကိုလည်းကျွန်တော်ညီကိုတွေတေချာဖတ်ပါတယ်နောက်အဲ့ဒီမှာတချို့ကတော့ဘယင်နဲ့ဟိုဝင်နဲ့ပြောတဲ့အခါမှာအဲမထီမဲ့မြင်ပဲပြောပေါ့နော်ကျွန်တော်ဒီဘယင်ဟိုဘယင်လိုပဲဆက်ဆံဆိုရရမှာကျွန်တော်တို့ရဲ့ program လေးမှာဟိုကကျွန်တော်တို့ကဘယင်လို့မလွဲမချောင်တာမို့လို့ဒါဘေးအောင်လိုက်နေရာမှာကျွန်တော်တို့ပုံဖော်ပေမဲ့ဒါကျွန်တော်တို့ဘယင်လို့လုံးဝလက်မခံနိုင်ဘူးအဲ့တော့ဒီကောင်ကိုမလေးမစားလုံးမှာပဲကျွန်တော်တို့ပြည့်ရမှာပဲရည်စရာဟာတာတွေပြောမှာပဲပေါ့နော်ကြံကြံပေးတာတော့ကျေးဇူးတင်ပါတယ်ဒါလေးကိုလည်းကျွန်တော်ရှင်းပြပါတယ်မန့်နေလေအဲတေချာဖတ်ပါတယ်အဲ့တော့ကျွန်တော်တို့ကဘယ်လိုလုပ်အောင်လဲဆိုနောက်ပိုင်းကြလို့ရှိရင် YouTube channel မှာလည်းတင်ဆက်ရမယ်တချို့ဟာတွေတော့ကျွန်တော်တို့ဒီပါလေကဲကဲဆိုကျွမ်းတယ်တက်တော့ကိုသွားမှရအောင်နော်တကွက်ပဲဟဲ့လားတကွက်ပဲအခုကကားပြောင်မဟုတ်ပါခစ်စားငါဒီလိုမောင်းဝါလိုက်လင်းဝါလိုက်ဟဲ့လားကောင်းမှညအဲ့တော့ကျွန်တော်တက်တော့ပါလေကျွန်တော်တို့ကောင်းအဲကျွန်တော်တို့တက်တော့အောက်လဲကျွန်တော်ဖွင့်ထားပြီအဲ့တက်တော့မှာလဲကျွန်တော်ဒီရုပ်သံဖိုင်လေးတွေကိုတင်ပေးထားပါမယ်ခင်ဗျာဟုတ်ကဲ့အဲ့တော့ကျွန်တော်တင်ဆက်နေကြဘယင်ယူစီစဉ်ကဏ္ဍတော့ဒီနေ့တော့မတင်ဆက်နိုင်ဘူးပေါ့နော်တို့ပြင်မယ်ကျွန်တော်တို့မတင်ဆက်နိုင်ဘူးဆိုတာဟိုတခါလေးကြတော့လေဒီမင်းအောင်လိုင်းကဒီဘယုတ်ဒုက္ခတွေပြောတဲ့ဟာမှာကျွန်တော်တို့ဒီမနေ့ကဆိုလို့ရှိလို့ရှင်နိုင်ငံရေးအရာပဲဖြည့်ရှင်းဖို့အတွက်သူတို့ကကြိုးစားတယ်ပေါ့နော်ကျွန်တော်တို့အရင် NLD အစိုးရဒီဘဲလိန်ဘဲခိုးခဲ့တာသူတို့နိုင်ငံရေးအရာပဲဖြည့်ရှင်းဖို့ကြိုးစားတယ်ဘာပဋိပက္ခမှမဖြစ်ချင်ဘူးလက်နက်ကင်လမ်းစဉ်ကိုဟိုပညာမဲ့တဲ့လူတွေကရွေးဝါလို့သူတို့ကဒီလက်နက်ကင်လမ်းစဉ်ကိုပဲလှုပ်တာပါသူတို့ငင်းချမ်းကြီးကိုပဲဖော်ဆောင်ကြပါတယ်ပြောပြီးတော့အဲဒီနေ့မနက်မှာပဲကျွန်တော်တို့လာရှို၃ချိန်တိုင်တိုင်ဘုံကျဲနော်လေနဲ့ရရဆက်ဆက်ဘုံကျဲတယ်ပြည်သူလူထုနဲ့ပြည်သူလူထုရဲ့အသက်အိုးအိမ်စီးစိမ်ကိုပဲဒုက္ခပေးတဲ့
ရက်ဆက်မှုမျိုးကိုပဲကျူးလွန်ပါတယ်။ तू तू ကတော့ဒါပဲလေကျွန်တော်တို့ကပြောစရာစကားကိုကိုဟာဖြစ်သွားပြီ။ तू ထပ်ပြောဖို့စကားလုံးတော့မရှိတော့ပါ။မင်းအွန်လိုင်းဘယ်လိုရုံးမှလဲဘယ်လောက်ရုံးမှလဲဆိုတာအားလုံးသိမြင်တဲ့အတိုင်းပါပဲ။အဲ့တော့ကျွန်တော်တော့ဒီရွေးကောက်ပွဲကိုတို့မဖြစ်မနေစူးစမ်းနေတယ်เนาะဒီလောက်ပြည်သူတို့နေနေOA နေကိုရရဆက်ဆက်တစ်ဖက်မှာဘုံကျဲတယ်တစ်ဖက်မှာလည်းသူတို့ကလွတ်လပ်စွာတရားမျှတမှုရှိတဲ့ရွေးကောက်ပွဲကိုကျင်းပပေးမယ်ဆိုပြီးတော့လေဘုံကျဲနေတာလေအားလုံးလည်းမြင်တွေ့နေရမှာပါအဲ့တော့ကျွန်တော်ဒီနေ့ဆိုလဲဒါတင်ဆက်ချင်တယ်ဒါပေမဲ့ရှေ့မှာပြောခဲ့တယ်ကိုဝင်ကြီးလည်းနည်းနည်းအက်တစ်လုပ်ရတာအဆင်မပြေဘူးပေါ့သူဟိုကိုဝင်ရှိကစားဆိုတော့သူအဲ့ဒါဟိုနေ့ကသူဟိုကနေသိမ့်မကောင်းတဲ့တံမြန်သေးစားနေတယ်သူတို့အဲ့ဒါတင်ပေါ်နဲ့၃စီးကြည့်တော့မတောက်နိုင်ချင်းတော့တက်လို့ဒီကပြက်နေသေးတယ်အဲ့တော့တင်ဆက်ချင်ပါတယ်ကျွန်တော်တို့ပြည်သူလူထုကိုတည်တင်ကဖြစ်ဖြစ်ခဏတာဖြစ်ဖြစ်ပျော်ရွှင်ကြည်နူးဖို့အတွက်ကိုကျွန်တော်တို့ကြိုးစားယူတင်ဆက်ပါမယ်နောက်နေ့လေးလည်းကျွန်တော်တို့ဘယင်ပြုတ်နေဝင်ရှုပ်ရဲ့အစီအစဉ်လေးဘယင်ယူအစီအစဉ်လေးကိုပို့ပြီးတော့ကြိုးစားတင်ဆက်ပါမယ်ကျွန်တော်တို့နောက်တစ်ခုကအခက်အခဲတစ်ခုကလည်းကျွန်တော်တို့တည်တင်ပေါ့အဓိကကတော့ကျွန်တော်တို့တည်တင်တွေအများကြီးကျွန်တော်တို့တည်တင်တွေကိုဖတ်ရတယ်နောက်ပြီးကြတော့အဲ့တည်တင်ဒီကမှန်လားဆိုတာကိုလည်းကျွန်တော်တို့တိုက်ရတယ်ဟုတ်ကဲ့တေချာစစ်ရတယ်စစ်ပြီးတော့မှကျွန်တော်တို့ပြည်သူတွေကိုစစ်မှန်တဲ့တည်အမှန်တွေကိုကျွန်တော်တင်ဆက်ချင်တဲ့အတွက်အချိန်နည်းနည်းယူရတော့ကျွန်တော်တို့ဒီအစီအစဉ်လေးကိုကြည့်ရတဲ့အချိန်ကနည်းနည်းနောက်ကြ9နာရီခွဲနဲ့8နာရီကြာလောက်ဖြစ်နေတာပေါ့နော်အဲ့တော့ကျွန်တော်နောက်ရက်တွေကြာရင်ပို့ပြီးတော့စူးစမ်းပြီးတော့စောစောစီးစီးတင်ဆက်နိုင်မှုအတွက်စူးစမ်းပါမယ်ဒီလောက်ပါမယ်ကျွန်တော်အဖမ်းခံရတယ်ဆိုတာတည်မားပါနော်ပြီးတော့အကောက်တူနဲ့ပတ်စံလိုက်ချီကိုတိုင်းရောအကောက်တူနဲ့ပတ်စံလိုက်ချီတာတို့အဲကိုတိုင်းရောဖန်းကတော့သတင်းမှရဖြစ်ပါတယ်ရေဘေးမှာဆိုလို့ရှိရင်ကျွန်တော်တို့တချို့ဆိုလို့ရှိရင်တော်တော်များများခံလိုက်ရတယ်ရှေ့မှာလည်းကျွန်တော်တို့ဒါဆိုဟိုမင်းတို့ပဲပြောပြအောင်လားဆိုရှေ့မှာလည်းကျွန်တော်တို့ထက်ခါထက်ခါပြောပါတယ်ကျွန်တော်ဆိုလို့ရှိရင်လိုက်လွယ်ပြီးပြောတယ်အမျိုးမျိုးပြောတယ်ပေါ့နော်ပို့ရီတင်ပေးတယ်4-5-6ခါလောက်ရှိပါပြီအနည်းဆုံးတော့လေဆိုတော့ဒီကလည်းတစ်စက်ထပ်ပြောပါတယ်သတင်းအဖားတွေနဲ့ကိုကျိုးစီးပွားရှာတဲ့လူပဲဖြစ်ဖြစ်အဲစစ်ရှုံးကောင်စီဘက်ကနေပြီးတော့ကျွန်တော်စိုက်ွားထည့်တာပဲဖြစ်ဖြစ်အဲသတိပြုပေးဖို့လေးလေးစားစားပန်ကြပါလေဟုတ်ကဲ့ကျွန်တော်တို့ပြီးတော့ဒီအောက်ထဲမှာဟိုကုန်းမန့်ရေးတဲ့လူတွေရောကျွန်တော်ပိတ်သက်တွေအားလုံးအကုန်လုံးကျေးဇူးများပြီးသူတွေအားလုံးကျေးဇူးများကြီးတင်ပါတယ်ကျွန်တော်တို့အမြဲတမ်းတစုံတကယ်လို့ပါလို့ပေါ့တစုံတကယ်လို့ပါကျေးဇူးများကြီးတင်တယ်ကျွန်တော်ဝင်ဝင်ကြီးရတစုံကဲတစုံတကယ်ဆိုပြီးတော့နော်ဟိုတယောက်ချင်းတွေကိုကျွန်တော်လေးစားပါတယ်เนาะချစ်ပါဒီမန်နေလည်းတခြားဖတ်ပါတယ်ကျွန်တော်ဖတ်ပါတယ်အဲ့တော့ကျွန်တော်တို့မန်နေမပြောင်းနိုင်တာအဲ့တော့ဆောရှိမှာတဲ့င်းတွေကြည့်ရတယ်ကျွန်တော်တို့ဒီဗီဒီယိုတင်ပြီးွားလို့ရှိရင်လည်းကျွန်တော်တို့ဘာပဲနေရာမှာအားနဲ့ချက်အာတာချက်ဆိုတာတွေစစ်ရတဲ့အတွက်ဒါလေးတော့ကျွန်တော်တို့နားလည်ပြီးဖို့အတွက်ဒီလေးစားတောင်းပန်ပါတယ်နောက်ထပ်ကျွန်တော်တို့အစီအစဉ်ကောင်းနေတဲ့င်းကောင်းနေတဲ့သူတင်းအမှန်တွေနဲ့ရည်စရာဟာတာတွေပြောစရာတွေနဲ့ကျွန်တော်တို့ပြန်လာပါမယ်ကျေးဇူးများတင်ပါတယ်ကျွန်တော်တို့ TikTok မှာလည်းတင်ပေးထားမယ်เนาะကျွန်တော်တို့ TikTok တက်တော့မှာကဲကဲအဲ့ဒါဆိုကပြတော့မယ်နော်တကွပဲလင်းကျေးဇူးနိုင်တယ်